ကောဖုန်းတစ်လုံးရှိတာနဲ့နာမည်ကြီးဖြစ်သွားနိုင်တယ်ဟုတ်တယ်မလားဘုကက်မှာကောကိုအိမ်ထဲမှာရရင်နဲ့လည်းမင်းသားဖြစ်သွားနိုင်တယ်ဒါမှမဟုတ်အင်ဖလူအင်ဆာဖြစ်သွားနိုင်တယ်ဘလော့ဂါဖြစ်သွားနိုင်တယ်ကောခွင့်လန်းလေးအရင်များရပေါ့ဒါပေမဲ့ဘာလို့လဲဆိုတော့ကောကိုလာနေဖို့อ่ะ confidence ရှိနေဖို့ confidence ရှိနေဖို့လာနေဖို့อ่ะရည်ကြီးတယ်ဒီချိန်မှာဒါမှအသာလေးကိုလိုချင်တဲ့အိမ်မဲ့ကိုလိုချင်တဲ့ပန်းနိုင်လူတိုင်းအရောက်နိုင်ယောက်ျားလည်းမတူဘူးအဲ့လိုမျိုးပိုင်းအမေကပေါ့နော်အဲ့လိုဝင်ရေးကြရရှိရပေါ့နော်ဒါလေးကတော့စဉ်းစားကြည့်လိုက်လို့ရှိရင်ခက်အရန်နောက်ပြန်နေလို့ခံစားရတယ်သူတို့အမြင့်ကြီးတယ်လို့ခံစားရတယ်ဘယ်လိုသူတို့တွေ့ရတဲ့ပတ်ဝန်းကျင်လဲလို့ပေါ့ပြောရမယ်ဆိုရင်သူတို့တည်တဲ့အသည့်ငယ်အရန်နေနေတယ်သူတို့နဲ့တွေ့ရတဲ့ပတ်ဝန်းကျင်ကတည်လေးဖြစ်နေရတယ်တကယ်တော့ကဘာကြီးကိုထွက်ကြည့်လို့ရတယ်အပြင်ကိုထွက်ကြည့်ပါအဓိကကတော့ခက်မှာလေယောက်ျားလေးမိန်းကလေးမှမဟုတ်ဘူးယောက်ျားလေးမှမဟုတ်ပတ်စံရှိတာမရှိရနဲ့မဆိုင်တော့လူတိုင်းကအလားပေါက်ယူဆိုင်လာကြတယ်အလားပေါက်ပို့ပြီးတော့ထိမ့်သိမ့်လာကြတယ်ပေါ့နော်ဘာဖြစ်လဲဆိုတော့ခက်ကမီဒီယာဖြစ်လေဖြစ်တယ်ကိုကဖုန်းတစ်လုံးရှိတာနဲ့နာမည်ကြီးဖြစ်သွားနိုင်တယ်ဟုတ်တယ်မလားခုခက်မှာကိုကိုအိမ်ထဲမှာရရင်နဲ့လည်းမင်းသားဖြစ်သွားနိုင်တယ်ဒါမှမဟုတ်အင်ဖလူအင်ဆာဖြစ်သွားနိုင်တယ်ဘလော့ဂါဖြစ်သွားနိုင်တယ်ကိုကခွင့်လန်းလေးအရင်များရပေါ့ဒါပေမဲ့ဘာလို့လဲဆိုတော့ကိုကိုလာနေဖို့อ่ะ confidence ရှိနေဖို့ confidence ရှိနေဖို့လာနေဖို့อ่ะရည်ကြီးတယ်ဒီချိန်မှာဒါမှအသာလေးကိုလိုချင်တဲ့အိမ်မဲ့ကိုလိုချင်တဲ့ပန်းနိုင်လူတိုင်းအရောက်နိုင်မှာအဲ့တော့ခုနောက်ပိုင်းကျရင်ယောက်ျားလေးပြေးမိကလေးပြေးပြေးအကုန်လုံးကကိုကိုကယူဆိုင်ကြတယ်သတနာနာနေကြမကိုရသားရဲ့ထဲမှာပို့ပြမလားကိုရမှာဆိုရှင်အကူကြီးဖွားကြီးကစလာပြေးကြတာတကယ်ကိုကြီးဖွားကြီးကစဟိုကျွန်တော်တို့က2014ခရက် training သွားတက်တဲ့အချိန်မှာကျွန်တော်ရှိမှလာလောက်ခွဲနှကောင်းတွေခွဲတာမြင်းတွေခွဲအကူကြီးဖွားကြီးတွေကြည့်ပဲအရင်ကတည်းကဒီကိုကြီးဖွားကြီးနဲ့ပတ်သက်ပေါ်လို့မဟုတ်ဘူးလမ်းပြီးဈေးတယ်လေးကြီးဟောလမ်းပြီးမှာဈေးရောင်းနေဈေးတယ်လေးကစပြင်ဆင်ကြတယ်သူတို့အဓိပ္ပာယ်ကပဲအသက်ရွယ်မဆိုကိုကိုကို confidence ရှိအောင်နေတယ်လောက်အောင်နေတယ်ကိုကိုပြောအောင်နေတယ်ဒါပဲဟိုကျွန်တော်အရင်တော့ကတော့အဲ့လိုကြီးကြီးယူမဆိုင်ဘူးလေနော်ခွင့်လင်းပြောရင်ကျွန်တော်ဒီလုံးလုံးမှာပဲအဲတေချာယူဆက်ပြတယ်အရင်တော့ဆိုရင်အဲ့လိုတစ်ခုခုသုံးသွားမှာဟိုအဲမသုံးချင်ဘူးလားအဲ့လိုစိတ်တော့ရှိတယ်ဒါပေမဲ့လိုအပ်တယ်ကျွန်တော်တို့အလုံးမမဟုတ်ဘူးဒီအဲဒီလူနေမှုမှာဒီလိုမျိုးကလိုအပ်တယ်လေအဲ့ဒါကြောင့်မို့ဦးနောက်ပိုင်းတော့တေချာလေးယူဆက်ပြတယ်ဗျဟုတ်လေကတော့ကိုလုံးချင်တယ်ကိုလှသွားတယ်ဆိုကိုဖိတ်ချမ်းသာတယ်ကိုသဘောကျတယ်အဲ့လိုပဲပေါ့ဟုတ်ဒီကကျတော့ယောက်ျားလေးခုနကကျွန်တော်ပြောသလိုပေါ့နော်ယောက်ျားလေးလေးကိုလှပြလို့ရှိရင်အဆောင်လုံးပေါင်းဝင်ရေးကြရှိတယ်ကျွန်တော်တို့တချို့တွေကြရှိရင်ကျွန်တော် page မှာတစ်ခါကျမေးသားမင်းကြီးပုံတွေတင်လိုက်တယ်အရင်ရဲ့လှပြင်ထားပုံတွေတင်တယ်အောက်မှာ comment လာရေးတာယောက်ျားလည်းမတူဘူးအဲ့လိုမျိုးပိုင်းကပြီးကပေါ့နော်အဲ့လိုဝင်ရေးကြရှိတယ်ပေါ့နော်ဒါလေးကကျတော့စဉ်းစားကြည့်လိုက်လို့ရှိရင်ခက်အရင်နောက်ပြန်နေလို့ခံစားရတယ်သူတို့အမြင့်ကြီးတယ်လို့ခံစားရတယ်ဘယ်လိုသူတို့တွေ့ရတဲ့ပတ်ဝန်းကျင်လဲလို့ပေါ့ပြောရမယ်ဆိုရင်သူတို့တည်တဲ့အသည့်ငယ်အရန်နေနေတယ်သူတို့နဲ့တွေ့ရတဲ့ပတ်ဝန်းကျင်ကတတိလေးဖြစ်နေရတယ်တကယ်တော့ကဘာကြီးကိုထွက်ကြည့်လို့ရတယ်အပြင်ကိုထွက်ကြည့်ပါနိုင်ငံခြားကိုသွားကြည့်လိုက်တမဟုတ်ရှင်ရန်ကုန်မြို့ကြီးကိုပဲလာကြည့်လိုက်အပြင်ကိုကြည့်လိုက်တဲ့ခါကျရင်လူတိုင်းကကိုယ်တော့လာနေတာတွေ့ရမယ်ဒါကကြမှာပို့ပို့အားငယ်သွားနေမယ်ဟာငါလာဖို့လိုပါလားဆိုတာအဲ့ဒီကြအရန်နောက်ကျသွားပြီနော်အဲ့ဒီကြမှာအရန်နောက်ကျသွားပါသူများပဲဝေဖန်တာတော့လွယ်တကယ်တော့လူတိုင်းကကိုယ့် confidence ရှိနေအောင်ကိုယ့်ကိုပြင်တယ်ခုနညီလေးပြောလို့ပဲကိုလာကိုသိချမ်းသာတာဒါပဲဘာမှမလို့အရန်ချောနေပြီအရန်ချစ်တာအရန်ချောနေပြီအဲ့သူပထမဦးဆုံးသိကလာကလေးကပြောတာနော်ဟုတ်ဒီလေးရဲ့လင်းလေးတော့ပနေရပဲလို့ချောမောလို့သူ့လေးကြည့်ရပြောတယ်ဒါပထမဦးဆုံးအဲ့တော့နော်ကိုဗစ်ပြီးခါစားလောက်တယ်နော်သူကမျက်နှာလေးနဲ့လည်းနည်းနည်းဖောင်းနေရကိုကြီးရဲ့မျက်နှာလေးနည်းနည်းဗီရှိတ်လေးနည်းနည်းလုံးမဲ့သူရဲ့ကိုကြီးကြီးရှိတော့လေကင်မရာထဲမှာကြာမျက်နှာကြီးနေလေအဲ့လိုမျက်နှာကြီးကင်မရာထဲမှာဆိုအဲ့လိုဒါပေမဲ့သူလည်းပြောတယ်ကင်မရာထဲမှာဆိုနည်းနည်းဖောင်းနေတယ်နည်းနည်းသေးအောင်လေးလုပ်ကြည့်တယ်ဒါတော့လူတိုင်းလာလောက်ကြတယ်နီးမင်းသားမင်းကြီးကျွန်တော်ဒီလာဆိုရန်နာမိုင်လို့ဈေးရဲလို့အရင်ကတည်းကတောက်ရှောက်လုပ်လာဒါလေးကပြဿနာမဟုတ်ဘူးလူတိုင်းလုံနေရရဘူးအရာလာခဲ့လုပ်ပေးမဲ့ဒါအန်ဒီလည်းမရှိဘူးလွယ်လွယ်ကူလေပေါ့နော်ဆိုပြီးတော့အလုပ်ပေးဖြစ်တယ်ခုလည်းခုထိတိတည်းကြည့်ကောင်းနေတော့မယ်နော်ဟုတ်တော့လာမှာကျွန်တော်နေတော့မှာဟုတ်လားပြန်လာတော့လာအောင်နောက်ပါအဲအဓိကတော့ဒါအခုမျိုးလုံနေမှာတော့ဒါအလုံးကတော့ချစ်တူဆိုတော့ရောကျွန်တော်နေကျွန်တော်ကျတော့လေပေါ်လေးများအခုမှဖြစ်နေလားပေါ့နော်ဆိုက်ကူပေါ့အဲ့လိုတို့တို့ကြတော့လေလေမင်းသားမင်းသမီးဝေါ်ချင်မှနေရတာပေါ့အားလုံးက10ယောက်ရှိရင်10ယောက်လောက်ချောနေတဲ့ပတ်ဝန်းကျင်မှနေရတာလေဟုတ်တယ်မလားကျွန်တော်တို့ကြတော့တာမန်လူဆိုတော့10ယောက်ရှိရင်2ယောက်တော့ပဲလာတဲ့ပတ်ဝန်းကျင်မှနေရတယ်ဆိုတော့ကျွန်တော်တို့အတွက်ကတော့ဒါ OK တယ်လို့ထင်ရပါမယ်တို့တို့ပတ်ဝန်းကျင်မှကြတော့အကုန်လုံးကချောလာနေပြီလေဆိုတော့ပြန်လာတရားမတရားလို့အချောနေမှဖြစ်မှာလေအဲတော့သူတို့ကလည်း perfect ဖြစ်ချင်တာပေါ့ဒါမေတ္တာမင်းသမီးတိုင်းဒါအဲ့လိုပဲ pop confidence ရှိအောင်လာပြပြပါတယ်ဒီတော့ဆိုရှင်ဒီလိုအလားပါသေးကန်းတွေသွားတယ်ဆိုတော့အဆက်ရှိရဲ့လူတော့ပဲသွားတယ်နာမည်ကြီးတွေ celebrity တွေသတိတွေလောက်ပဲလာတယ်ဒီခေတ်တော့ပါပေါ့နော်ပြောရမယ်ဆို2016နောက်ပိုင်းလောက်တော့ပါပေါ့ရှေ့ပိုင်းလောက်တော့ပါပေါ့နော်2016နောက်ပိုင်းမှာဆိုလို့ရှင်လူငယ်လေးပတ်စံပုံမှန်ရုံးဝတ်ထမ်းလေးအစလမ်းပြီးဈေးတဲ့လေးနောက်ပြီးတော့ကုတ်တူဆိုင်ရောက်တဲ့သူတွေကအစအကုန်လုံးကအလတ်ပြင်ကြတယ်အကုန်လုံးကလာလုံကြတယ်ဘာလို့လဲသူတို့များလဲဆိုတော့လူတွေအစုံလုံးကြတယ်ကိုယ်ကော်ဖီနေရှင်းအောင်လုံးကြတယ်ဒီကတော့အများပြားနာတန်လေးပေါ်ကြမယ်ကျွန်တော်ပြင်မနာလေးတွင်အောင်ဗီရှိတ်လေးလုံးကြမယ်နောက်အသားကြီးပြူအောင်အသားကြီးသေးလုံးကြမယ်ဒါတွေကတော့အလုံများတယ်ပေါ့နော်ဒီကတော့ကျွန်တော်တို့ကလုံးသစ်12နှစ်ရှိသွားပြီ
တွေးကြုံအကြောင်းသူများနဲ့အကုန်လုံးနဲ့ရှင်လို့ရလက်ရှိဖွင့်ထားသူအကုန်လုံးထဲမှာကိုကတွေးကြုံအများဆုံးပဲပြီးအခါကျတော့ရှင်လောက်လျှောက်ကလူတွေကယုံကြည်မှုတည်ဆောက်တာပေါ့နော်ကိုတိုင်းလည်းကျွန်တော်ခုနပြောသလိုဝါသနာပါလို့ဒီလောက်လောက်တာဖြစ်တဲ့ကြောင့်မလို့အကောင်းဆုံးပဲပေးရှင်တယ်ကိုကလည်းကောင်းတဲ့ရာကိုပဲတိုက်တယ်ကိုသုံးတဲ့ရာလည်းကောင်းတဲ့ရာပဲသုံးရှင်တယ်သူများကိုလည်းကောင်းကောင်းလေးပဲပေးဆက်ရှင်တယ်အတွက်ကြောင့်မလို့အဲလူကြိုက်များတယ်ပို့ပြီးတော့တစ်ပြင်းပြင်းနဲ့ပို့ပြီးတော့ပို့ပြီးအောင်မြင်လာတယ်တစ်ပြင်းပြင်းနဲ့ကိုကပို့ပြီးတော့နေရာရလာပေါ့နော်အဲကြောင့်မလို့အခုချိန်ထိ12နှစ်တိုင်အောင်ကျွန်တော်တို့ကရည်တည်နေတာဖြစ်ပါအဲဒီကတော့ဒီယုံကြည်မှုရှိဖို့ပေါ့နော်ကိုတခုခုအဲအဲ့လိုမျိုးပေါ့နော်လိုအပ်ချက်ရှိနေတာအဲ့လိုမျိုးမြင်ရတော့ကိုယ့်ကိုအဲ့လိုမျိုးပေါ့နော်ပြုပြင်ပြီးတော့ကိုယ့်ကိုယုံကြည်မှုရှိဖို့အတွက်တော့အရေးကြီးတာပေါ့ဟုတ်ဒုသားတွေမျိုးတွေဖြစ်ပေါ့နော်အဓိကကယုံကြည်မှုဆိုတဲ့နေရာမှာညီတွေကကိုချင်းစာစိတ်ရှိဖို့လိုတယ်တချို့နေရာကျတော့လေနာတန်လေးပြားနေရသူများမြင်မှာတော့ဒီကောင်လေးကဘာမှမဖြစ်ဘူးလို့ထင်ပေမဲ့သူ့ရဲ့ကျတော့ဒီငကားတန်ပြားနေရကိုသူတို့မှတသက်နောက်ကိုခံစားရရှိတယ်ဒါကအရင်ကို serious ဖြစ်တယ်ဟိုတည်ချင်လောင်းအောင်ကိုဖြစ်တာမျိုးတွေရှိတယ်သူ့ရဲ့ကျတော့အမိုက်ရွတ်တွေပေါ့မျက်နှာကအမိုက်ရွတ်တွေဖြစ်တာလေအမိုက်ရွတ်တွေပဲဖြစ်လာတယ်တော့သိရမှာပေါ့အမြင်မှာကျတော့ကွာဒါရအာမယောတခုပဲဘာမှမဖြစ်ဘူးလို့ဖြစ်ပေမဲ့သူတို့စိတ်ထဲမှာကြာတာအရင်စီးပြည့်ဖြစ်တာဒါကြီးကိုအရင်ပြောက်ချင်တဲ့ဆန္ဒရှိရပဲအဲ့လိုမျိုးလေးကိုချင်းစာသိရှိဖို့တော့လိုတယ်ပေါ့နော်မဟုတ်ရင်လူတွေတောင်အချင်းချင်းဘူးလေးလောက်ကြရတယ်တောင်တောင်နဲ့အစ်မပြေပါဘူး celebrity မှမဟုတ်ဘူးဒီကားကြာမဟုတ်ရင်မတိုင်းပြောလို့ရှိရင်ကျွန်တော်စခဲ့တာ celebrity ကိုခေါ်ပြီးတော့အောင်မြင်ခဲ့တာမဟုတ်ဘူးကျွန်တော်စလို့တော့ celebrity မှတော့အဲ့လိုမျိုးဘယ်လိုပြောမလဲစိတ်ဝင်စားတာမဟုတ်ဘူးတကယ်ကိုကျွန်တော်တို့ကဘယ်လိုပြောမလဲပြည်သူတွေအများပြည်သူပဲပေါ့နော်ပြောရမယ်ဆိုရင်ပေါ့တာမန်လူတန်းစားနေလာပြီးလာလို့ရင်းနဲ့မှနာမည်ကြီးလာပြီးတော့မှ celebrity ကရောက်လာတယ်အရင်ခက်ကလို့သွားတာအခုခက်ကကျတော့ celebrity တွေအရင်ခေါ်ပြီးကြော်ညာတယ်ပြီးတော့မှနာမည်ကြီးလာတော့သူများတွေကတာမန်ပြည်သူတွေကလာကြကျွန်တော်တို့တော့အဲ့လိုမဟုတ်တာမန်ပြည်သူတွေကအရင်လာလို့ကြာသူများရဲ့နာမည်ကြီးလာမှ celebrity ရောက်လာတာနော်အခုကပြောရမယ်ဆို celebrity ဖြစ်တာမန်လူပဲဖြစ်ဘသူမဆိုအဓိကကျကိုချင်းစာသိမ့်နဲ့လှုပ်လှုပ်နေကျွန်တော်တို့ကိုချင်းစာသိမ့်နဲ့အကောင်းဆုံးဖြစ်အောင်လုပ်ပေးတယ်သူများကိုဘယ်တော့မှမကောင်းတာမလုပ်ဘူးကိုတိုင်လည်းကောင်းတယ်ပဲကြိုက်တယ်သူများကိုလည်းကောင်းအောင်လုပ်ပေးချင်တယ်အဲ့ဒီစိတ်စေတနာတစ်ခုနဲ့ပဲလှုပ်လှုပ်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကဘယ်လိုပြောရမလဲသူများနဲ့အများနဲ့ရှေ့ကနေဥဆောင်ရက်တည်နေရလို့ဖြစ်တာလေသူအခုဆိုလို့ရှိရင်ဆက်နှစ်နှစ်ဖြစ်လာပြီပေါ့နော်အဲတော့နောက်နှစ်ပေါင်းများစွာဆက်လက်ပြီးတော့အောင်မြင်ပါစေလို့တောင်းပေးပါတယ်ဟုတ်ပြီဆုံးတည်းပါစေပြီဆုံးတည်းပါစေပပကာဟဲ့ကျေးဇူးပါ